2024ခုနှစ်အတွက်အင်္ဂါသားသမီးလေးအတွက်ကျွန်မတစ်ချက်ပြောပြချင်ပါတယ်အင်္ဂါသားသမီးလေးတွေကဒီလာထဲမှာငွေကန်လေးတွေတော့ကောင်းပါတယ်ဒါပေမဲ့သူများပြဿနာသုံးပွင့်ဆိုင်ပြဿနာတွေဈာဝင်ဖြေရှင်းရတယ်တောက်လျှောက်ကြုံရလိမ့်မယ်အင်္ဂါသားသမီးလေးတွေကမိခိုးရောင်ရှောင်ကျင်မေးပါပြီးတော့ခါကြတော့အဖြူရောင်ငွေရောင်ဒီနှစ်ထဲမှာကန်ကောင်းပါတယ်ရှင့်အင်္ဂါသားသမီးလေးတွေကမထင်မှတ်ပဲနဲ့ရွှေဝင်ကိန်းသားသမီးရတနာဝင်ကိန်းနဲ့ကြုံပါလိမ့်မယ်ရှင့်အလှူမင်္ဂလာသတင်းတွေလည်းကြားပါလိမ့်မယ်ရှင့်ပြီးတော့အင်္ဂါသားသမီးလေးတွေကအနောက်မြောက်ရက်ကနေမိတ်ဆွေတင်ကဟပေါ်တာတွေအနောက်မြောက်ရက်ကနေလက်လာပါဝင်လာပြီးကြုံရလိမ့်မယ်မြေဝင်ကိန်းစိုင်ကန်းဝင်ကိန်းတွေလည်းကြုံရတတ်တယ်ရှင့်အဲ့တော့အင်္ဂါသားသမီးလေးတွေရဲ့ကန်ကောင်းစီမဲ့နံပါတ်လေးကတော့6ခွန်အတွက်ထိကန်ဆမ်းပေးပါတောက်လျှောက်ကန်ကောင်းပါလိမ့်မယ်ရှင့်လုပ်ငန်းအပြိုင်ဆိုင်ကြားတွေကနေတိုးတက်ပါလိမ့်မယ်ရှင့်အင်္ဂါသားသမီးလေးတွေကိုကျွန်မဖေဖော်ဝါရီလအတွက်အားလုံးကန်ကောင်းပါစေလို့ဆုတောင်းမေတ္တာပို့ပါရစေကျွန်မနာမည်ရွှေနှမ်းထိုက်ပါကျွန်မချမ်းသာပါစေရှင့်